မင်္ဂလာပါကျွန်တော်အနေဆိုင်ကျွန်တော်နေပြီးတော့ပြင်လည်ကျေးဇူးလိုက်ပါတယ်ဒီဗီဒီယိုသင်ခန်းစာလေးကတော့ကျွန်တော် Adobe Premiere မှာ transition effect တစ်မျိုးကိုလုပ်ပြမှာဖြစ်ပါတယ်ဒီ transition effect ကတော့ကျွန်တော်တို့ music video တော်တော်များများတွေ့ဘူးလိမ့်မယ်အဲ့ transition effect ကိုကျွန်တော်နမူနာကြည့်ရအောင်ပေါ့နော်အခုဒီဗီဒီယိုလေးမှာတွေ့မြင်သွားတဲ့ effect ပုံစံမျိုးပေါ့နော် transition effect ပုံစံမျိုးကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲဆိုတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ပေါ့နော်တော်တော်များဒီ effect က music video တော်တော်များမှာကျွန်တော်တို့တွေ့ရပါတယ်ဒီ transition ကိုဘယ်လိုမျိုးအသုံးပြုပြီးတော့ဘယ်လိုမျိုးလုပ်အောင်လဲဆိုတော့လုပ်ပြပေးမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီထဲမှာဆိုရင်သူကတော့နည်းနည်းကျွန်တော်လုပ်ပြမှာကတော့ Photoshop နဲ့ဒီ Adobe Premiere နဲ့တွဲပြီးတော့သွားမှာပေါ့နော်နှစ်ခုတော့သွားမယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့စကြည့်အောင်ပေါ့နော်ပထမဆုံးနေကျွန်တော်ဒီ Adobe Premiere နဲ့ဝင်သွားလိုက်ပါဝင်ပြီးတော့လည်းကျွန်တော်တို့ရဲ့ footage ကိုထည့်ပေါ့နော်ကိုထည့်သွင်းခြင်းနဲ့အရာပေါ့နော်အဲဆိုရင်ကျွန်တော်ဒီထဲမှာ footage ထည့်လိုက်မယ်ပေါ့နော်နောက်တစ်ခုကဒါပေါ့နော် Okay transition ကျွန်တော်နောက်ဆုပ်လိုက်မယ်နောက်တစ်ခုကျတော့ကျွန်တော်အရှိဆုံးထားမယ့်ဗီဒီယိုပေါ့နော်ဒါအရှိဆုံးလာမယ်ဒီတစ်ပုတ်ပြီးရင်ဒီတစ်ပုတ်လာမယ်ဒါပေမဲ့ဒီတစ်ပုတ်မှမလာခင်မှာကျွန်တော်တို့ကဒီအရှိကရှိနေတဲ့အရာဒီဗီဒီယိုမှာကြိုပြီးတော့ရောက်နေတဲ့ပုံစံမျိုးပေါ့နော်ဒါကျွန်တော် music video မှာတော်တော်များတွေ့ဘူးတယ်ရောက်လာတဲ့အခါမှာကျွန်တော်အမျိုးမျိုးပေါ့ transition effect ပုံစံမျိုးတို့လောက်တာအဓိကတော့ဒါကတော့ transition effect ပုံစံတစ်မျိုးပဲပေါ့နော်ဒါပေမဲ့တချို့ကပုံစံကွဲပြားအောင်လောက်ကြလည်းရှိတယ်ဒါပေမဲ့ကျွန်တော်ဒီဒါကိုရိုးရိုးလေးနဲ့ပြသွားလိုက်မှာပေါ့နော် transition ပုံစံတစ်ခုအနေနဲ့ပေါ့နော်ပထမဆုံး footage ကိုကျွန်တော်ကဘာလုပ်ရမလဲဆိုတော့သူ့ကို screenshot လုပ်အောင်ပေါ့နော်ဒီ keyframe ကိုကျွန်တော် export လုပ်လိုက်ရမယ်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ဒီ camera ပုံစံလေးနဲ့ပေါ့နော်အကဲမရှိဘူးဆိုရင်ကျွန်တော်အပေါင်းနဲ့ဝင်နေပြီးတော့ဒီ camera ပုံလေးကိုဒီထဲကိုကျွန်တော်တို့ဖိပြီးတော့ဆွဲထည့်ပြီးတော့ okay နှိပ်ပေါ့နော်ပြီးဆိုရင်ကျွန်တော် export frame ကိုနှိပ်လိုက်မယ်ပေါ့နော် export frame ကိုနှိပ်လိုက်မယ်ပြီးတာနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီထဲမှာတော့ဒါတွေပဲထားထားမယ်ပေါ့နော်ကျွန်တော်ဘယ်ကိုသွားမလဲ download ပေါ့နော်အဲဆိုရင်ကျွန်တော် browser မှာသွားပြီးတော့ကျွန်တော်သိမ်းမနေအောင်ထည့်လိုက်မယ်ပြီးတာနဲ့ကျွန်တော် select folder ပြီးရင်ကျွန်တော်ဒီ import into project ပေါ့နော် match ပေးလိုက်မယ်ပြီးရင် okay နေလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ project ထဲမှာပေါ့နော်ကျွန်တော်တို့ဒီဓာတ်ပုံလေးရောက်လာတယ်ပေါ့သူကဓာတ်ပုံလေးနဲ့ export လုပ်လိုက်တာဖြစ်တဲ့ frame ကိုပေါ့နော်အဲဆိုကျွန်တော်ဒီ frame ကိုဆွဲထည့်လိုက်မယ်ပြီးတာနဲ့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်အရှိဆုံးကိုတိုးပေးရမယ်ပေါ့နော်ဒီအနောက်မှာဒီလိုပုံစံဖြစ်မှာပေါ့နော်အရှိအောင်ပိတ်သွားမယ်ပြီးတော့မှအသက်ဝင်လာမယ်ပေါ့နော်ပြောမယ်ဆိုရုပ်ငြိမ်ဖြစ်သွားတာပေါ့ဒီအရှိဆုံးက frame နဲ့လည်းဒီ frame နဲ့ကညီရမှာဖြစ်တဲ့အတွက်သွားပြီးတော့ဒီနေရာမှာ export လုပ်လို့မရအောင်အဲဆိုရင်လွဲသွားလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုမှာကျွန်တော်ဒါလေးရလာပြီပြီးဆိုတာနဲ့ကျွန်တော်ကိုယ့်ရဲ့ file နဲ့ဝင်လိုက်မယ်ဓာတ်ပုံရလာပြီဒါဆိုရင်ကျွန်တော် Photoshop တွေကိုဆွဲထည့်လိုက်မယ်ပေါ့နော် Photoshop တွေကိုကျွန်တော်သွားပြီးတော့ကျွန်တော်လွတ်လိုက်မယ်ပြီးကျွန်တော်ဒီနေရာဘာလုပ်မလဲဆိုရင်တော့ကျွန်တော်တို့remove background ပေါ့နော် background ကိုကျွန်တော်ဖြတ်ထုတ်လိုက်ရမှာဖြစ်တယ်ပေါ့နော်အဲဆိုရင် background ဖြုတ်လိုက်ပြီbackground ပြတ်ပြီးဆိုတာနဲ့ကျွန်တော်ဒါကိုကျွန်တော် PNG နဲ့ပေါ့နော် export လုပ်လိုက်မယ်ပြီးဆိုတာနဲ့ကျွန်တော် saveဒါဆိုရင်ကျွန်တော် Adobe Premiere ပြန်သွားမယ်ပြီးဆိုရင်ကျွန်တော်ဒါလေးကိုပေါ့နော်ကျွန်တော် right click ကျွန်တော်ဒါကိုဘာလုပ်မလဲဆိုတော့ replace footage ကိုသွားပြီးတော့ကျွန်တော်ဒီမှာခဏတော့ PNG နဲ့စိတ်ထားတဲ့ဟာကိုပေါ့နော်ကျွန်တော်ထည့်လိုက်မယ်ပြီးရင် select ဒါဆိုရင်ဒါ PNG ဖြစ်သွားပြီဖြစ်တဲ့အတွက် background မပါတော့ဘူးအဲဆိုရင်ကျွန်တော်ဒီဒါနဲ့ခဏကျွန်တော်ပြောရလို့ဒီ background မပါတဲ့ PNG နဲ့ဒီအနောက်ကခါနဲ့တူရမှာပေါ့နော်ရောက်လာတဲ့ခါမှာအဲဆိုရင်ကျွန်တော်ဒါကိုဒီမှာပေါ်လာတယ်ပြီးရင်လည်းသွားမယ်ဒါဆိုရင်ဒါကြီးကရုပ်တရက်ဒီမျိုးပေါ်နေလို့မရဘူးလေနော်ကြည်ကတိတ်ပြီးတော့ creative မဖြစ်ဘူးအဲ့တော့ကြောင့်ကျွန်တော်တို့ကဘေးရိုက်လာမှာပေါ်ရိုက်လာမှာအောင်းနေလာမလားဘေးကနေညာလာမလားပေါ့နော်ကျွန်တော်တို့အနေနဲ့တခါတည်း effect control မှာလာပြီးတော့ပေါ့နော်ဒီ motion မှာသုံးလိုက်ရတယ်ကျွန်တော်တို့အနေနဲ့ဒါပေမဲ့ကျွန်တော်ဒီ motion တွေမှာမသုံးဘဲနဲ့ကျွန်တော်ကတခြားပုံစံနဲ့သုံးမှာဖြစ်တယ်ပေါ့နော်ကျွန်တော်ဒီထဲမှာဘာရှာမလဲဆိုရင်တော့ကျွန်တော် transform ပေါ့နော် transform ကိုရှာလိုက်မယ်ပေါ့ဟုတ်ကဲ့ transform မှာကျွန်တော်ဒီတော့ဆွဲထည့်လိုက်မယ်ပြီးဆိုရင်ဒီထဲမှာ effect ကကြာလာပြီဖြစ်ပါတယ်ဒါဆိုရင်ဒီ transform နဲ့ကျွန်တော်လုပ်မယ်ဆိုရင်ကျွန်တော်နောက်တစ်ခုထပ်လုပ်မယ်ဆိုကျွန်တော်က copy ပွားလိုက်ရုံပဲလေနော်ပို့ပြီးတော့လွယ်ကူတယ်အဲဆိုရင်ကျွန်တော်ဒီထဲမှာဘာလုပ်မလဲဆိုတော့ကျွန်တော်တို့ကဘယ်ကနေညာသွားမှာပေါ့နော်ဒီထဲမှာသူ့ရဲ့ position ဘယ်ကနေညာလာတာမို့အောင်နေပေါ်လာဘယ်လိုတက်လာမလဲပေါ့နော်ဒါဆိုရင်ကျွန်တော်ကဒါကိုကျွန်တော်ညာနေလာမှာပေါ့နော်အဲဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်ဆက်ပေးလိုက်မယ်ပြီးဆိုတော့ကျွန်တော်အရှိကိုဆွဲလိုက်မှာပေါ့နော်ပြီးဆိုရင်ကျွန်တော်ဒီနေရာမှာဆက်ထပ်ပေးလိုက်မယ်ပြီးရင်အစကိုဆွဲလိုက်မယ်ပေါ့နော်အရှိမှရှိတဲ့တစ်ခုကိုကျွန်တော်ကဘာပြန်လုပ်မလဲဆိုတော့ညာဘက်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်ပြီးဆိုတော့ကျွန်တော်ထိကြည့်မယ်ဒီလိုလာမှာပေါ့နော်โอเคဒီလိုလာမယ့်အခါမှာကျွန်တော်တို့ကအရင်မြန်လောက်ချင်ရင်တော့ကျွန်တော်အနာကိုပို့ပြီးတော့ကတ်ပေါ့နော်ကျွန်တော်ရွှေ့ပေးလိုက်မယ်ဆိုရင်ဒီ keyframe ကိုကတ်မယ်ဆိုရင်ပို့ပြီးတော့မြန်လာမယ်အဲဆိုရင်ကျွန်တော်ဒီတိုင်းပဲရင်ထားလိုက်မယ်ပြီးဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီနေရာမှာကျွန်တော်ဒီ use conversation shutter ကိုကျွန်တော်ဖြုတ်ထားလိုက်မယ်ပြီးကျွန်တော်ဒီနေရာမှာ150လောက်ထားလိုက်မယ်ဘာကြောင့်လဲဆိုတော့ဒါကဒီလိုမျိုးသွားတဲ့ခါမှာ motion ပါတော့မဟုတ်ရင်ကျွန်တော်တို့ဒီနေရာမှာ3ညပဲဖြစ်မယ်ဆိုရင်ပုံငါကြီးပဲဖြစ်နေမယ်သူလာတဲ့ခါမှာပေါ့နော်သူရဲ့ motion မရှိဘူးအဲကြောင့်ကျွန်တော်150လောက်ထားလိုက်မယ်အဲဆိုရင်ဒီလိုမျိုးလာတဲ့ခါမှာဝါလေးပေါ့နော်ပြီးတဲ့ခါမှာဒီ token animation ကိုကျွန်တော် right click ပြီးရင်ကျွန်တော်
e out ပေါ့နော်ကျွန်တော်ထားလိုက်မယ်ဒီအနောက်တစ်ဆက်ကိုလည်းကျွန်တော် right click e in ပေါ့နော်ကျွန်တော်နှစ်ခုပေးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်ဒီတာကိုမြန်လေးထားလိုက်မယ်ဖြည်းဖြည်းလေးလာပြီးတော့မြန်သွားတဲ့ပုံစံမျိုးသွားမှာပေါ့နော်အဲဆိုရင်သူ့ကိုအလယ်လောက်ထားလိုက်မယ်ဒီနောက်တစ်လုံးကိုလည်းကျွန်တော်အလယ်ပုံစံလောက်ထားလိုက်မယ်โอเคဒီလိုမျိုးရရှိလာမှာဖြစ်တယ်ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးရရှိလာပါပြီဒါပေမဲ့အရန်မြန်ချင်တယ်ဆိုရင်တော့ကျွန်တော်ဒီတက်ကိုအရန်ပေးမြန်လိုက်ပါမယ်နော်ဒါဆိုနည်းနည်းလေးဖြစ်သွားမှာပေါ့နော်โอเคကျွန်တော်ပေးမြန်ချင်တဲ့ဆိုတာလေးကိုနည်းနည်းမြန်လိုက်ဟုတ်ပြီโอเคအဲ့ဆိုရင်ကျွန်တော်နောက်ထပ်တစ်ပုံကိုလည်းဒီနီလန်တိုင်းပဲထပ်လုပ်ရမယ်ဒီအရှိက frame တစ်တဲ့ပေါ့နော်ဒီဗီဒီယိုနှစ်ခုကြားမှာတထားလိုက်ပြီးရင်ကျွန်တော်ဒီတာကိုယူမှာဖြစ်တဲ့အတွက်ကင်မရာကိုကျွန်တော်နှိပ်လိုက်မယ်ကျွန်တော်ဒါ export frame လုပ်လိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ပြီးပြီဆိုတော့ကျွန်တော်တို့ဒီ file ထဲမှာရောက်လာတဲ့သူ့ကိုကျွန်တော်ဒါ Photoshop ထဲမှာလာထည့်လိုက်မယ်ပြီးရင်ကျွန်တော်ထိုနည်းတူစွာပဲကျွန်တော် remove background ကိုလုပ်လိုက်မယ်ပေါ့နော်ပြီးပြီဆိုတော့ကျွန်တော်တို့ဒါကို PNG နဲ့ save လိုက်ပါမယ်ကျွန်တော်အဲ့ဒီမှာပေါ့နော် save လိုက်မယ်ပြီးပြီဆိုတော့ကျွန်တော်တို့ဒီ file ကနေပြီးတော့ကျွန်တော်တို့ဒါ adobe premiere ထဲကိုထည့်ရမှာပဲထည့်လိုက်တဲ့အခါမှာကျွန်တော်လာဆွဲထည့်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ပေးတိုးလိုက်မယ်ပြီးရင်ကျွန်တော်ဒီအရှိကိုရွှေ့ပေးလိုက်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီ effect ကပြန်ပြီးတော့လှုပ်เสียလို့လားဆိုတော့မလို့တော့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေရာမှာ transform ဆိုတဲ့ effect နဲ့ကျွန်တော်တို့သုံးခဲ့လို့ပေါ့နော်ဒီ transform ကိုသုံးပြီးတော့ကျွန်တော်အရှိဆုံးထား copy လိုက်တဲ့အခါမှာเนาะကျွန်တော်တို့နည်းနည်းလေးပဲပြန်ပြင်ရတော့မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်နည်းနည်းရွှေ့လိုက်မယ်โอเคเนาะအဲ့ဆိုရင်ကျွန်တော်ဒါကဒီ effect ကသူကနည်းနည်းထွက်နေတာဖြစ်လို့ဆိုတော့ကျွန်တော်လည်းထည့်ပေးဝင်လိုက်မယ်ဒါမှမဟုတ်ဒီတရားကိုကျွန်တော်ဒီဘက်ပေးလာလိုက်မယ်ပေါ့နော်အဲ့ဆိုရင်ဒီလိုရရှိလာမှာဖြစ်တယ်ပေါ့โอเคเนาะအဲ့ဆိုရင်ကျွန်တော်ဒါလေးကိုအတိုး short လုပ်လိုက်ရင်ဒါကိုဘယ်လိုလိုချင်လဲပေါ့နော်နည်းနည်းကနေပြီးတော့မြန်လာတဲ့ပုံစံအဲ့ဆိုရင်ဒီဒါကနည်းနည်းပြောမယ်အရင်မြန်သေးတယ်ဆိုရင်ကျွန်တော်နည်းနည်းဆွဲရှည်လိုက်မယ်ပြီးမှကျွန်တော်နည်းနည်းဆွဲရှည်လိုက်မှာပေါ့နော်ဒီလိုရရှိလာမှာဖြစ်ပါတယ်အစလေးပြန်ဖွင့်ကြည့်မယ်လာတယ်โอเคအဲ့ဆိုရင်ကျွန်တော်တို့ transition ပုံစံကသူရဲ့ object ကိုအရင်လာပြီးမှပြီးတော့မှ video တစ်ပုဒ်လုံးဝင်လိုက်တဲ့ပုံစံမျိုးပေါ့နော်ဒါကတော့ကျွန်တော် music တော်တော်များများတွေ့ဘူးလိမ့်မယ်ပေါ့နော် music video တွေမှာပေါ့โอเคအဲ့ဒါဆိုရင်ဒီလိုလာတယ်ပြီးတာနဲ့နောက်တော့သူ့ရဲ့ character အရင်လာတယ်ပြီးမှ video ရောက်လာတယ်ပေါ့နော်ဒါကတော့ transition effect တစ်မျိုးပေါ့နော်လောက်ရတာလဲလွယ်တယ်အဓိကကျွန်တော်ဒီထဲမှာတုံးရတာ Photoshop နဲ့တုံးရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ background ကိုဖြည့်ချင်လို့အဲကြောင့် background ဖြည့်ချင်တဲ့အတွက်ကျွန်တော် Photoshop နဲ့တုံးတယ်ပြီးတော့မှဒါလေးကျွန်တော်ကဒီ adobe premiere နဲ့ပေါ့နော်လာပြီးတော့ပြန်ပြီးတော့ရွေးရှာမှုတွေလုပ်တယ်ပေါ့နော်အဲဆိုရင်တော့ဒီ video လေးကတော့ကျွန်တော်အနေနဲ့ဒါဒီ transition ပုံစံမျိုးကိုလုပ်ပြပေးတဲ့ tutorial ဖြစ်ပေါ့နော်ကျွန်တော်ရဲ့ဒီ tutorial ကိုကြည့်နေတယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial တွေလည်းကျွန်တော်အနေနဲ့ထပ်ပြီးတော့လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဒီ shine tutorial လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးနေတဲ့ခြင်းအဖြစ်နောက်ထပ် video တွေကိုလည်းဆက်ပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်